ပြည်သူကျွတ်တဲ့ထမင်းကိုစနစ်တကျစားခဲ့မှုတဲ့စစ်သားဟောင်းတယောက်အနေနဲ့ပြည်သူတစ္ဆာကိုပုံမှန်စောင့်ကြည့်ရမှာပါ။လက်ရှိလည်းစောင့်ကြည့်တဲ့ဖြစ်တယ်။အဲ့တော့ကျွန်တော်ကအခုဒီနေ့အကြောင်းအရာကကျွန်တော်ယဉ်နင်းဆန္ဒကိုကျွန်တော်ပြောမှာမဟုတ်ပါဘူး။လက်ရှိကျန်းမာရေးဖက်စစ်တပ်ထဲမှာပေါက်ထွက်ဖို့ခက်ခဲနေတယ်။အပြင်ထွက်ခွာဖို့လည်းကြိုးစားနေပေမဲ့အပြင်ဆိုတာလျှောက်တဲ့ဒေသကိုထွက်ခွာဖို့လည်းကြိုးစားနေပေမဲ့လျှောက်ဒေသရောက်လာရင်ဘလို့ဘာတွေဆက်လို့မလဲဆိုတာကိုတေချာပိုင်းဖြတ်နိုင်ဖို့မတေချာတဲ့ဘဝမျိုးလို့လက်ရှိကျန်းမာရေးစစ်တပ်ထဲမှာပဲကြိတ်မိတ်နေရင်ကူညီအမှန်တရားကိုတရားဥပဒေစိုးမိုးမှာလာမဲ့တနည်းကိုမျှော်လင့်နေတဲ့တမူးကြီးတယောက်ပေါ့ဗျာ။ဘယ်သူလဲလို့ကျွန်တော်မပြောတော့ပါဘူး။သူရေးပို့လိုက်တဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကငယ်လေးထပ်ဖြည့်ဆွေးနွေးပြီးသွားမှာဖြစ်ပါလေ။သူကကျွန်တော်ရှိကိုပို့လာတာကမင်္ဂလာပါအကူကြီးခင်ဗျာတဲ့။ဒါကျွန်တော်ထက်ငယ်တဲ့ဂျူနီယာတယောက်ဖြစ်လိမ့်မယ်လို့ထင်ပါတယ်။နော်ဖြစ်မှာပါ။အခုပြီးခဲ့တဲ့ဒီ6ဒီဟိုမှာပေါ့6လပိုင်းတကယ်နဲ့2လတော့ကမင်းအွန်လိုင်းရဲ့အကြံဖက်ဖက်စစ်တပ်က4လပတ်စီဝေးဆိုတာကျင့်ပတ်ပါတယ်။ဒီကြက်လေးလပတ်ဆိုတော့လေးလပတ်တစ်ချိန်လေးလပတ်တစ်ချိန်အများအားသူတွေတိုင်းမှုတွေတိုင်းမှုတွေစစ်ပူချုပ်ကြီးတွေနဲ့စစ်ဦးစီးချုပ်တွေနဲ့သူတွေ့ဆုံပြီးတော့ဆွေးနွေးကြတယ်။အဲဒါပေမဲ့ဒီညာလေးမှာထည့်ပြောစရာရှိတာကသူတို့ကတော့သူတို့ကိုသူတို့ဥပဒေနဲ့ညီသွားနေတဲ့အစည်းအဝေးတွေနဲ့လှုပ်တိုင်ပင်နေတယ်လို့သာသူတို့ခံယူနေကြတာပေါ့နော်။တကယ်တကယ်တော့လက်ရှိမင်းအွန်လိုင်းဟာဥပဒေမဲ့နော်ကျူးကျော်စစ်ဦးစီးချုပ်ဖြစ်နေတယ်ဆိုတာကိုဒီဗိုလ်ချုပ်တွေလက်ရှိအသက်60အောက်စစ်သားဆိုတဲ့ပုဂ္ဂိုလ်ကြီးမစဉ်းစားမိတာပေါ့။ဥပဒေနဲ့မညီတာကိုသူတို့ကိုယ်တိုင်လက်ခံပြီးတော့သူတို့ကိုယ်တိုင်ဥပဒေနဲ့မညီတဲ့အလုပ်တွေကိုလုပ်နေရဆိုတော့မတွေးမိတာပေါ့။ဒါပေမဲ့ထားလိုက်ပါတော့လောလောဆယ်သူတို့ကတော့ပုံစံတကျလေးအချိန်ကိုမပြတ်ဆက်လက်လဲပတ်နေတယ်။တချို့သောဥပဒေတွေကိုလူလူရှုလိုက်တာဟာလက်ခံလို့ရပါတယ်လို့သဘောထားပြီးတော့ပဲမင်းအွန်လိုင်းဥပဒေမဲ့ဦးစီးချုပ်လုတ်ပြီးအတင်းတိုင်းမျိုးဖြည့်ဆည်းနေတာကိုဘယ်လောက်ထိတီးခံမလဲစောင့်ကြည့်ကြတာပေါ့။အဲ့တော့သူပြောချင်တာကတော့လေးလပတ်မှာတဲ့တပ်ဖွဲ့ဝင်တွေရာရှိကြီးတွေကိုပေါ့ဒီကပြောသွားတဲ့ဟာအကြောင်းအရာနဲ့ပတ်သက်လို့သူမတင်မကျဖြစ်တာလေးကိုကျွန်တော်ရှိယူစားပို့တာမင်းအွန်လိုင်းကလေးလဖတ်မှာတစ္ဆာဆိုတဲ့အကြောင်းကိုအဓိကထားပြောသွားပါတယ်တဲ့တမရောတစ္ဆာစောင့်ကြည့်ကြပေါ့မင်းတို့တက်ကကြွေးထားတဲ့သမင်းတွေစားနေကြပေါ့နော်ဒါကျွန်တော်ထပ်ဖြစ်တာပါသူပြောတဲ့အကြောင်းအရာနဲ့ပတ်သက်အသေးစိတ်တော့ကျွန်တော်မသိပါဘူးမင်းအွန်လိုင်းကအောက်ကရာရှိဆိုတဲ့ဘုတ်လူတွေကိုတစ္ဆာဆိုတဲ့အကြောင်းအရာနဲ့စတီပြောမယ်ဆိုရင်သူကိုယ်တိုင်ကမှဥဒင်းနဲ့လည်းမညီကိုကျင့်လည်းဖောက်ပြက်စေဥပဒေနဲ့လည်းမလိုက်နာနိုင်ငံသားကျင့်ဝင်လည်းလွဲချော်နိုင်ငံတော်ပုံကန်နေတဲ့လူတယောက်ရှိကဘာနဲ့ပြောမလဲဆိုတော့ခွေးပါးစပ်ကနတ်စကားထွက်တယ်ပေါ့နော်တစ္ဆာဆိုတဲ့စကားကိုတကယ်တကယ်အမှန်တကယ်ပြောရစည်းဆိုရင်မင်းအွန်လိုင်းတစ္ဆာမှာပြည်သူတစ္ဆာမရှိလို့ပြည်သူကိုတစ္ဆာဖောက်ပြီးနိုင်ငံတော်အာဏာသိမ်းတာလေဒါပေမဲ့ तू ပြောတဲ့အောက်ကအရာရှိဆိုတဲ့ကောင်တွေကိုမင်းတို့တစ္ဆာဆောင်တည်ရမယ်ဆိုတာဟာသူ့တကူသူ့တစ်ဖွဲ့သူ့ကြွေးထားတဲ့တမင်းအတွက်သူ့ကြွေးထားတယ်သူ့ကိုပြောတာပေါ့ဘာလို့ဆိုတော့အခုပြောလိုက်တဲ့မြတ်နိုင်ငံတော်ကထုတ်ပြန်တယ်နိုင်ငံတော်ကမင်းအွန်လိုင်းသူတို့ရှိရပြောနေနိုင်ငံမင်းအွန်လိုင်းဆုံးဖြတ်တာလေမင်းအွန်လိုင်းသဘောမတူဘူးဘယ်ကောင်မှဘာမှမလုပ်ရဲပြောလို့တာနိုင်ငံတော်နိုင်ငံတော်အဲ့တော့သူ့ကိုယ်သူနိုင်ငံတော်လို့ခံယူစိတ်ကြီးဝင်ပြီးတော့ဘီရင်ယူအာနာယူနေတယ်မင်းအွန်လိုင်းကအောက်ကစစ်ပြီးရာရှိရဲဘော်တွေရာရှိတွေဘာပြောလဲဆိုတော့တစ္ဆာကြောင့်အဓိကပြောပါတယ်မင်းတို့တစ္ဆာစောင့်ကြည့်ရမယ်တမရောတစ္ဆာစောင့်ကြည့်ရမယ်ပြောပါလေပြီးတော့အဲ့ဒီဒီနှစ်ပိုင်းတော့တဲ့မှာကကထူနော်ကကချင်းကာကွယ်ဝင်ကြီးဌာနဒီဆရာဒုခန်းချုပ်ရုံးမှာအင်ပတန်ခေါင်းခဲနေတဲ့ပြဿနာတွေရှိလေးလပတ်တည်းမှာတင်သွင်းလာတဲ့အစီအဝေးအခြေအနေတွေကဘာခေါင်းခဲကြလဲဆိုတော့ထွက်ခွင့်တင်တဲ့ပြဿနာထွက်ခွင့်တင်ကျွန်တော်ကိုယ်တိုင်လည်းထွက်ခွင့်တင်ထွက်ခဲ့တဲ့လူတယောက်ပါကျွန်တော်တို့စစ်တပ်ထဲမှဝင်ရင်ဒီစစ်တပ်ကသူတက်စင်ကလေးကကျွန်တော်ဒီစေမှုတန်းပြတာဝန်ထမ်းဆောင်ပါမယ်စစ်သက်10နှစ်ပြည့်တဲ့အခါမှာဆက်လက်တာဝန်ထမ်းဆောင်လို့စီမရှိတော့တဲ့အခါမှာတရားဝင်နှုတ်ထွက်ခွင့်ပြုပါမယ်ရှိတယ်ကျွန်တော်တို့မှာလုံးပိုင်းလက်မထိုးထားတာနိုင်ငံတော်ကခွင့်ပြုထားတာဥပဒေနဲ့ညီပေးထားတာစစ်သားတယောက်ရာရှိတယောက်တသားတော့မသိဘူးပေါ့နော်တသားကဘယ်နှစ်နှစ်တော့ကျွန်တော်မသိဘူးရာရှိတယောက်နေနဲ့စစ်သက်10နှစ်ပြည့်သွားလို့ရှိရင်ဆက်ပြီးမလုပ်ချင်တော့ဘူးဆိုရင်ထောက်ခွင့်ပြုတော့ထောက်ခွင့်တင်ခွင့်ရှိကျွန်တော်လက်မထိုးထားတာနိုင်ငံတော်ကသဘောတူထားတာဥပဒေနဲ့ညီပေးထားတာခွင့်ရနော်စစ်သားရာရှိတိုင်းအတွက်တရားဝင်စာချုပ်စာတမ်းနဲ့နော်လက်မထိုးတာကျွန်တော်လက်မထိုးတယ်နိုင်ငံတော်လည်းခွင့်ပြုထားတယ်ဒါပေမဲ့ဒါပေမဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့တွေစစ်သက်10နှစ်ဆိုကျွန်တော်ဆိုကြည့်တာပေါ့ဟော10နှစ်ပြည့်သွား1994ရက်အတွက်ဝင်နေ2004ဆိုရင်ကျွန်တော်ပြည့်ပြီစစ်သက်10နှစ်ပြည့်တယ်လို့ထင်တာဒါပေမဲ့မပြည့်ဘူးဗျာဘာပြောလဲဆိုတော့စစ်တပ်ကတူမှာတက်တဲ့4နှစ်ကိုတဲ့စစ်တပ်ကို2နှစ်ပဲယူရတဲ့ဟောစပြီကလင်ကြီးကစတွေ့
ဒီ uniform ဝတ်ဒီပရင်စာဒီလသာစားခဲ့တာကိုကျွန်တော်စစ်တပ်ကို၄နှစ်ထဲ၂နှစ်ထပ်ခိုးလိုက်နှစ်နှစ်ပဲပြည့်အဲ့တော့မင်းက10နှစ်မပြည့်သေးဘူးနေရပြန်အဲ့ဒါနဲ့10နှစ်ထိနေရတယ်10နှစ်ထိကျွန်တော်တို့ဟွာဖြစ်ရတယ်10နှစ်ပြည့်ကနေတောင်မှကျွန်တော်စစ်သက်10နှစ်မပြည့်သေးဘူးဆိုပြီးတော့ထွက်ခွင့်မပေးဘူးဆိုတော့ပြောချင်တာကကျွန်တော်ကဆက်ဆက်ပါးပါးရခဲ့တယ်ဆိုပေမဲ့အဲ့ဒီကာလကစစ်ထောက်လိုင်းရေးတွေအမြင့်ဖြုတ်ရှင်းလင်းနေလို့ရောရောပြီးတော့စစ်ထောက်လိုင်းရေးအမျိုးအနွယ်ရောက်ဖွားပါညာစီးနေတဲ့မှာရောညှက်ထဲပြီးတော့ကျွန်တော်ထွက်လာခဲ့ရတဲ့သဘောရှိတယ်တကယ်တော့ကျွန်တော်အဲ့လောက်မဟုတ်ဘူးဘာမှမရှိဘူးကျွန်တော်ပြောချင်တာကဥပဒေနဲ့ညီပေးထားတဲ့ထွက်ခွင့်ချိန်တိုင်ထွက်ခွင့်ပြရမယ့်ပြုပါတယ်ပြုပါတယ်ဆိုတဲ့အဟောင်းကိုရရှိတိုင်းကအခွင့်အရေးရှိအခုအပြည့်ပြဿနာအခုစပြီအဓိကလာကြီးမှာစစ်သက်10နှစ်ကျော်သွားတဲ့နော်10နှစ်အထက်ရှိတဲ့ရရှိတွေကထွက်ခွင့်တင်ကြသူ right လीဥပဒေကသူပေးထားတဲ့အခွင့်အရေးလीနိုင်ငံတော်ဆိုရဆိုတဲ့အဲ့ဒီကာလကရှိနေတဲ့ကာကွယ်ဦးစီးချုပ်နဲ့ဥပဒေအရတက်တဲ့ဝင်စဉ်ကလေးကလက်မထိုးထားတဲ့ဂတိကဝတ်စာချုပ်ကြီးအဲ့မဲ့ထွက်ခွင့်တင်တယ်မပေးဘူးမပေးဘဲနဲ့ဘာပြောလဲဆိုတော့မင်းအောင်နိုင်ကနော်ထွက်ခွင့်တင်တဲ့ကောင်တွေကတဲ့အတွေးခေါ်မာလို့အခွင့်အရေးမရကြလို့မင်းတို့တင်ကြတာလို့ဒီလက်ဖက်မှာပြောတယ်တဲ့ထွက်ခွင့်တင်တဲ့အရာရှိတွေကိုဘာပြောလဲဆိုတော့မင်းတို့ကောင်တွေကအတွေးခေါ်မာလို့တဲ့နော်အခွင့်အရေးမရလို့သူ့လောက်ပေါ့ဗျာသူကအရန်ကြီးပွားချမ်းသာပြီးတော့ဘီလီယံနဲ့ချီတယ်ဒေါ်လာဟိုဗမာကျပ်ဒေါ်လာဘီလီယံနဲ့ချီချမ်းသာတယ်သူတက်အနားပြားတယ်သူတပည့်တွေသူတိုင်းမှုလုပ်ခဲ့စဉ်စစ်တပ်ကိုကြောင်းအောင်လုပ်ခဲ့စဉ်သူနောက်မှာ PSU လုပ်ခဲ့တယ်သူတပည့်တွေအဲသူ့ကိုအနားပြားဖားနာလုပ်တယ်လူအကုန်လုံးဆွဲတင်နေတိုင်းမှုတွေပတ်သက်မှုတွေပြီးသူ့လုံးအနာအောင်တိဆောက်တော့သူတို့အခွင့်အပြည့်ဝရရဒီကောင်တွေကအဲဒါမှကျန်တဲ့အရာရှိတွေကတာမန်မိသားစုကနေမွေးဖွားလာတဲ့အရာရှိတွေဘာခွင့်မှမပြောဆုပ်ပြတ်တက်ညက်ပတ်ပြီးတော့ဒီလိုပဲဘဝကိုရုန်းကန်နေကြတော့ဒါတော့သူကပြောထွက်ခွင့်တင်တဲ့ကောင်တွေကတဲ့မင်းတို့ပါတဲ့အခွင့်အရေးမရလို့ထွက်ခွင့်တင်တာလို့ပြောတယ်ဒီစကားကိုအရာရှိတယ်လက်မခံနိုင်ဘူးဟုတ်ပြီလေသူတို့ပြောတယ်မဟုတ်လားတက်သေးဝင်နေတယ်မင်းတို့ကောင်တွေဟာတက်ကကြွေးတဲ့ဟင်းတမျိုးတည်းစားရမယ်တမိန့်ကိုပဲနားခံပြီးချိုင်းချိုင်းရိုင်းရိုင်းပြောရင်လည်းပါတဲ့ချီးတောင်တယောက်နဲ့ဖြစ်ရမယ်လို့ကျွန်တော်တို့ပြောခံခဲ့ရတယ်နော်ဒါပေမဲ့အခုချင်းပါတဲ့ချီးတယောက်နဲ့ဖြစ်မဖြစ်တော့မသိဘူးအသွေးတယောက်ပြောင်းတဲ့စစ်ဖို့ချိုးလူတန်းစားတော့လုံးဝပြောင်းရောင်းချမ်းသာပတ်စံတွေထားစရာမရှိအောင်ချမ်းသာမယ်အောက်ချီရအရာရှိတွေရုပ်ဆော့အောင်တူတူအစီဒိုင်းမှုလေပဲတော့ဒီစုပ်ပြတ်သက်ဖင်မာဖားတရားဘလဘွားတဲ့ကောင်လေးတွေရှိတယ်ဇင်းရတာ哦မွေးတည်တာ哦ဘာလို့ပဲငုံမှာမရှိဘူးပြီးတဲ့လစားနဲ့နေမသေးုံစားရမှာ哦နော်အဲ့တော့မင်းတို့ကအခွင့်အရေးမရလို့တင်ကြတာလို့ပြောသွားတယ်အဲ့ဒါကိုကျွန်တော်တို့လက်မခံနိုင်ဘူးအောက်ကလူတွေတဲ့အထူးသဖြင့်တိုင်းမှုတွေစကကမှုတွေဟာသူတို့ impression ကြမှာဆိုလို့ပြီးမတင်ကြ impression ဆိုတော့သူတို့ပုံမှာ main online ဖက်စစ်အာဏာရှင်ကအကဲဖြတ်မှုအရေးပေးမှုအတိမတ်ပြုမှုဆိုတဲ့ impression ကြမှာရော့ကျသွားမှာဆိုလို့အောက်ကစကကမှုတိုင်းမှုတွေဟာသူလက်အောက်မှာရှိတဲ့တိုင်းမှုတွေလူတိုင်းမှုတွေတခွဲမှုတွေအရာရှိတွေစစ်သက်ပြည့်ပြီးတဲ့စစ်တီအရာရှိတွေတင်လာတဲ့ထွက်ခွင့်ဥပဒေနဲ့ညီတင်လာတာနော်ဥပဒေကပေးခွင့်ပေးရမယ်လို့ပြောထားပြီးသားဒါပေမဲ့အဲ့ဒီဟာတွေကိုတင်နိုင်တာဥပဒေနဲ့ညီတဲ့တင်နိုင်တာထပ်တင်တိုင်းမှုကလက်မထိုးရရင်တိုင်းမှုကိုမအလာကတရားဝင်ဦးစီးချုပ်လုတ်ထားတဲ့ဓမြဘိုးကထောင်းမှဆိုလို့တိုင်းမှုတွေစက္ကကမို့တင်မပေးဘူးအာတမစစ်အတမရောမအင်အားနည်းနေတယ်မင်းတို့ထွက်လို့မရဘူးစသဖြင့်တင်မပေးဘူးတဲ့တင်မပေးတော့အောက်ရှေ့ကမလုတ်ချင်ကြတော့ဘူးတဲ့မလုတ်ချင်ကြတော့တဲ့နော်ဒီတိုင်းတက်မအဆင့်တိုင်းရင်အဆင့်30မှာတဲ့ဒီအောက်ကတန်ရင်မှုတွေဆိုလို့ရှိရင်အလွန်ကိုပေါ့စစ်တပ်ရတဲ့ဒေသမှာနေတဲ့တန်ရင်မှုတွေဆိုအလွန်ကိုဖိအားများပါတယ်တဲ့နော်စကားပြောလို့နည်းနည်းလေးဆက်ထဲမှာဆက်သွေးဆက်ထဲမှာထက်ကပြောမှုတို့တန်မှုတို့ကဆဲဆိုပြောလို့အောက်မှာလည်းလူအင်အားမရှိဘူးကြည်ရတဲ့လုံလောက်မပေးဘူးကိုယ့်ကကိုရှာစားပြီးကိုယ့်ကကိုလူရက်ပြီးတော့ပြည်သူရက်လူရက်ပြီးတော့စားပြီးတော့ကြည်ရတစ်ခါလည်းရောက်မလာနိုင်ဘူးရောက်မလာအောင်ဂျာပိတ်ဆိုထားတာတိုက်ဆရာမရှိလူကလည်းမရှိထွက်ပြေးစီဒီယန်လို့ဖိအားတွေအများများလို့ဆက်သွေးဆက်ထဲမှာစကားလေးတလုံးမှားတာနဲ့ချက်ချင်းထောင်သွင်းအချင်းချတယ်တဲ့ကျွန်တော်တို့ဘွားတဲ့နော်တိုင်းမှုစကားကမှုတွေကသူတို့ရင်းမှုအဆင့်တုန်းကဆင့်မတိုက်ခဲ့ကြရအောင်မှန်တယ်ဒီစကားကိုတော့ဘာလို့ဆိုတော့ကျွန်တော်တို့အခုဖြစ်နေတဲ့တိုင်းမှုတွေတော်တော်များများကျွန်တော်နဲ့အထက်အောက်မကွာကြတဲ့လူတွေပါပတ်စဉ်36ဆိုကျွန်တော်နဲ့ကြောင်းမှာစမိတယ် final year first year 36 39 38 39ကျွန်တော်40 41 42ကျွန်တော်ကအထက်၃ပတ်စဉ်အောက်၃ပတ်စဉ်ကျွန်တော်တို့မိခဲ့
ဒါဆိုတော့အောက်3ဘတ်စင်တော့မကောက်4ဘတ်စင်တော့ပြောရမယ်ထင်တယ်။ဘာလို့ဆိုတော့အောက်မှာစစ်တပ်ကသူက3နှစ်ကနေပြီးတော့ဟို4နှစ်ကနေ3နှစ်ကိုပြောင်းပလိုက်တယ်ဘတ်စင်41မှာ။အဲ့တော့ကျွန်တော်တို့က4ဘတ်စင်တော့မှီလိုက်တဲ့သဘောပြောတယ်။တစ်ဘတ်စင်ချုပ်တူပြီးတော့ခေါ်လိုက်တာဆိုတော့ထားလိုက်ပါတော့။အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ level မှာကျွန်တော်တို့94 95နေစပြီးတော့စစ်တပ်ထဲဝင်ခဲ့တဲ့အရာရှိတွေဟာအခုဒီ2020နဲ့ဖြစ်အာဏာသိမ်းပြီးမှတနင်္ဂနွေလုံးလူလူအောင်ကြပုံကံတော်လှန်မှတကယ်စစ်ဆိုတဲ့ဟာကိုကြုံကြရတာ။ကြားထဲမှာအပြစ်လေးအပြစ်ခါလေးရိုက်လိုက်တွေ့ဆုံဆွေးနွေးပွဲလေးလုပ်လိုက်ခုနဒီနာလေးတိုက်လိုက်ပြီးတော့လေတကယ်ကိုပဲတောက်ဆောက်190ကျော်မခိုင်မရမလဲတဲ့ဂိုင်ဆွဲထားတဲ့တော်လှန်ရေးယုံကြည်ချက်ကြောင့်တိုက်ခိုက်နေတဲ့ KNU တို့ KIA တို့နော်တကယ်စစ်မှန်တဲ့တော်လှန်ခေါင်းဆောင်တချို့နဲ့သာစစ်ပွဲတော့ခေါ်လို့မရပါဘူး။ဟိုသူပြစ်ကိုပြစ်သူဟိုတိုက်ပွဲငယ်လေးတွေပေါ့ဒါတော့ပဲသူတို့မှာအတွေ့အကြုံရှိကြတာနိုင်ငံတကာအတွေ့အကြုံလည်းမရှိဘူးစီပြီးရင်ဒီတိုက်ခိုက်မှုမှာလည်းစီအတွေ့အကြုံဘာမှမရှိဘဲနဲ့ဒီလိုပဲအနာအပြားအဖာရပြီးတော့သူ PSO ဆိုရင်တိုက် PSO သူဘူချုပ်ထက်မြင်သွားသူ PSO ဆွဲခေါ်ဒီလိုပဲဆရာတစ်ဖက်စနစ်နဲ့ပြီးနေရာပြေးလာကြလို့တော်တော်များများကတိုင်မှုတွေတက်မှတ်မှုတွေစကားကမှုတွေဖြစ်လာကြစီအတွေ့အကြုံဘာမှမရှိဘူးကျောင်းထဲမှာတင်ခဲ့တဲ့ဆိုတာလည်းခါကြီးတိုက်ခံကွာ viewer အဆင့်တမအဆင့်ဒီလောက်ပဲစာအုပ်ကြီးရင်းနဲ့မြေပုံကြီးချအမိန့်ပေးစနစ်နဲ့တော့ကွန်ပျူတာတွေနဲ့တော့သင်နေခဲ့တာပြီတကယ်မြေပြင်မှာတကယ်ဟိုကြီးမားတဲ့ပြည်သူတစ်ယောက်လုံးရဲ့ခုခံတော်လှန်မှုကိုကြုံလာတဲ့အခါမှာဘယ်လိုသွားမလဲဆိုတဲ့စီးရဲအတွေ့အကြုံတို့မှမရှိဘူးပြီးတော့လေတို့သင်ထားတဲ့စိတ်အောင်ရသောအကြောင်းကြီးများဖတ်ထန်တလဲလဲပြောရတဲ့ပါအရေးကြီးဆုံးအချက်ဘာလဲပြည်သူလူထုရဲ့ထောက်ခံမှုကိုမရရင်ဒီစစ်ကိုနိုင်အောင်တိုက်လို့မရဘူးဆိုတော့စစ်ခေါင်းဆောင်တော်တော်များများသိအခုသူတို့ဖြစ်နေတာပြည်သူနဲ့ပြန်ဖြစ်နေတယ်စစ်ဘလို့မှနိုင်ကြမရှိဘူးဆိုတာသိတယ်။ဘာလို့ဆိုတော့စစ်အောင်ရသောအကြောင်းကြီးများလို့တင်ကြားပေးခံရတယ်ကျွန်တော်အုံတော်ထဲမှာပြည်သူရဲ့ထောက်ခံမှုကိုမရရင်ဘယ်တော့မှမနိုင်ဘူးဆိုတာပေါ့။အဲ့တော့အခုကပြည်သူနဲ့ပြန်ဖြစ်နေပြည်သူတရားလုံးတိုင်းငံလုံးနဲ့ပြန်တိုက်နေတယ်စစ်ဘယ်တော့မှမနိုင်ဘူးဆိုတာသိတယ်။မနိုင်တော့စီအတွက်ကြောင့်လည်းမရှိဘူး။ဘလို့မှမနိုင်နေတဲ့စစ်ကိုနိုင်ပြီမလားဆိုတဲ့မယူရဲ့စိတ်နဲ့ပြောရင်ငါတို့မှဒုံးကြီးရှင်ငါတို့မှလက်ပြဖို့ရှင်ငါတို့မှမင်းတို့ပတ်စံပေးနိုင်ရှင်မင်းတို့တိုက်ရောက်သိပြောင်းတိုက်မင်းတို့ဒီပေါ်လေးအေးတာပဲမရောက်ခိုင်မင်းထောက်ခွင့်လည်းမပေးဘူးတိုက်အတင်းတမအမိန်ပေးခံအောက်ချေကောင်တွေကမခံနိုင်ကြတော့မခံနိုင်တော့တိုင်မှုတက်မှတ်မှုတွေအားသူတို့အစ်စ်နှောင်းကအစ်စ်မတိုင်ပဲဖူးခဲ့ကြတော့အခုလက်ရှိမြေပြင်မှာဖြစ်လေအခက်အခဲကိုသူတို့နားလည်းမပေးဘူးအထူးကဲမခံဘူးစေအောင်ရသောအကြောင်းကြီးများအတိုင်းမလုံနိုင်ပဲပြည်သူပြန်စစ်ခင်းလို့အောက်ခြေမှာလုံးဝကြာဆုံးရှုံးတည်တဲ့လူများအလောင်းပြန်မကောင်းနိုင်အခုဆိုတွေ့ပါလေစစ်တပ်ကပြစ်သွားလို့အလောင်းတွေပုတ်ပွားပြီးတော့ခြောက်ဟိုဒီငါခြောက်မခြောက်တစ်ခြောက်ဖြစ်နေတဲ့ uniform toilet တန်းနဲ့အလောင်းတွေကိုခင်ဒီ KNDF အဖွဲ့တွေကခရနီအဖွဲ့တွေကနှကောင်းစီးပတ်ပြီးတော့လိုက်တာလပိုက်လိုက်တဲပြီးတော့မြုပ်ပေးနေတာတွေ့ဘူးဒီရပိုင်းတွေ့လားဆိုစစ်ပြည်သူကိုပြန်တိုက်တဲ့စစ်ဘလို့မှနိုင်စရာအကြောင်းမရှိဘူးမရှိလို့လေသူတို့ဘုံမူအောင်မြင်သူလူမျိုးအမှန်တရားကိုထောက်ပြတဲ့ရရှိကြီးတွေကိုဖန်ထောင်ချတာပေါ့ဘုံမူအောင်မြင်သူကပြောသွားတာရှင်းရှင်းလေးမင်းတို့ဒီအခုတိုက်နေတဲ့စစ်ကိုနိုင်ငင်လားနိုင်ငင်နေဆိုရင်လည်းအခုမင်းတို့သွားတိုက်တဲ့ဒေသမှာရှိတဲ့ကလီယောခွေယောမကြံမင်းတို့တတ်နိုင်တတ်တယ်မတတ်နိုင်ဘူးဆိုမင်းတို့မတိုက်နေတော့ရှုံးပါသူပြောရှင်းရှင်းလေးနားနဲ့သူဖမ်းခံလိုက်ထောင်ထဲမှာသူပြောတာမှန်တယ်လေပြည်သူကိုပြန်တိုက်တယ်မလားပြည်သူစိတ်အောင်ရသောအကြောင်းကြီးများထဲမှာကိုကပြည်သူတစ္ဆာကိုစောင့်ကြည့်မှာပြည်သူကထောက်ခံမှုရပြည်သူထောက်ခံမှုမရဘူးဆိုရင်ဒီစစ်လုံးဝရှုံးမယ်အခုကပြည်သူတရားလုံးကတခဲနဲ့ရွေးကောက်တင်မြှောက်ထားတဲ့အစိုးရကိုမဲလိမ်မဲခိုးမှုတွေ100 200လောက်ဗန်းပြပြီးတော့လူပေါင်းတန်း40 50မှာမဲလိမ်မဲခိုးမှုတွေထင်တန်တဲ့ဖြစ်ပွဲရှိတဲ့အမှုလေး100လောက်ကိုဗန်းပြပြီးတော့အတင်းအဓမ္မအာဏာသက်သိမ်းပြီးနိုင်ငံတော်ဘန္နာပြည်သူဘန္နာခိုးမဲ့ဓမြတွေအလုပ်ရပြည်သူတရားလုံးကိုစစ်ကျင်ကြပြည်သူတရားလုံးကိုတိုက်ခိုက်နေတဲ့စစ်ပွဲဘလို့မှနိုင်ကြအကြောင်းမရှိဘူးအကြောင်းမရှိတော့ရှုံးမင်းရှုံးလောလောဆယ်တော့တောက်ခံနေတာပေါ့ဘာရိတ်ခါတွေတန်တဲ့ချီသူတို့လှောင်တာခိုးတာလည်းကျွေးတယ်လက်နက်တွေပြည်သူဗန်တိုင်းနဲ့ဝယ်ထားတာတွေရုရှားလိုတရုတ်လူရှာနေပြီးတော့မိစ္ဆာနိုင်ငံတွေရှာပြေးပို့တဲ့လက်နက်တွေလက်နက်အရှံပဲရှိမရှိတာစိတ်ဓာတ်နဲ့အောင်စိတ်တိုက်ပွဲအောင်ကိုအောင်မလို့စိတ်ဖက်စစ်တက်တဲ့လုံးမှာလုံးဝမရှိဘာကြောင့်မရှိလဲစစ်တပ်နှမ်းကြောင်းမှာတင်ပေးလိုက်ပြီးကျွန်တော်တို့လည်းတင်ခံခဲ့ရတယ်စစ်အောင်ရတော့အကြောင်းကြီးကြမ်းမှာပြည်သူထောက်ခံမှုမရရင်ဒီစစ်ပွဲလုံးဝရှုံးမှာသူကြည့်ပြည်သူတရားလုံးနဲ့ပြန်တိုက်နေရတာနိုင်ငံအကြောင်းမရှိရှုံးမှာတနည်းနဲ့တနည်းမို့တနည်းရှုံးမှာရှုံးနေဆိုတာဘာဖြစ်လဲမနိုင်သောစစ်ကိုတိုက်နေရတဲ့စစ်ဘုစစ်သားတွေကသေမှာသူတို့သေမှာရှုံးမှာလေသူတို့အသေးပကံချင်းမနိုင်တဲ့စစ်ကိုလည်းမတိုက်ချင်းပြည်သူနဲ့ပြန်တိုက်နေရတော့တိတူခွင့်ရတဲ့သူထွက်ခွင့်တယ်ကျွန်တော်ခင်ဗျားတို့
ဆယ်နှစ်ပြည့်ပြီလက်မှတ်ထိုးထိုးပြီးသားဓမ္မကြီးကျွန်တော်ဆယ်နှစ်ဆယ်နှစ်နှစ်နဲ့ဘယ်လောက်ရှိနေထောက်ကင်ပြီမပေးဘူးမပေးရင်တော့ဘာလုပ်လဲမင်းအောင်လဲဘာကင်ပေါက်လဲဆိုတော့မင်းတို့တစ္ဆာမရှိဘူးဒါတစ္ဆာလဲဓမ္မဘုံပေါ်မှာထားရှိရတဲ့မဒိန်းကောင်ချုပ်ပေါ်မှာထားရှိရတဲ့ဓမ္မမဒိန်းတို့ရဲ့ဆရာအရင်ကျင့်ပြပါဆရာကျင့်မှာကျွန်တော်တူချူလူနဲ့တုတ်ပြီးကျွန်တော်ကျင့်ပါမယ်ဆိုတဲ့တစ္ဆာရှိမှုမျိုးလားမင်းအောင်လဲမေးချင်တာဆရာအရင်စိတ်နေရွှေတွေငွေတွေရတနာယူပါဘုကျုပ်ဓမ္မဘုံကြီးယူပါကြံတဲ့ငွေတယ်လေးတွေနဲ့ကြံ့ငွေကျွေစီလေးတွေကျွန်တော်ယူခွင့်ပြပါဆိုတဲ့တစ္ဆာဆောင်တည်မှုမျိုးမင်းအောင်လဲပြောတာဘာလို့တစ္ဆာဆောင်ကြည့်မင်းအောင်လဲလေးလက်ဘက်မှာထွက်သွားတဲ့စကားထဲမှာပြည်သူပေါ်တစ္ဆာဆောင်တည်ပါဆိုစကားမပါဘူးလို့ကျွန်တော်ပြရတယ်အဲ့တော့ကဲစစ်အောင်ရသောအကြောင်းကြီးများတဲ့ကလည်းမငြင်ဘူးပြည်သူနဲ့ပြန်တိုက်နေရတဲ့စစ်ကျင်းတွေရှုံးမောက်ကိုတိတိနဲ့လဲမယူရဲဆိုင်ပြီးအတင်းတိုက်ခိုင်းနေတယ်ဥပဒေအရဆိုပြီးစကားလုံးကသာစောက်ကြီးစောက်ကျဲပြောနေတယ်မင်းအောင်လဲပါဇက်ဥပဒေနဲ့အညီ10နှစ်ပြည့်သွားတဲ့စစ်သားစစ်ဘူးဘာလို့ပြေးမထွက်တာတောက်ကုန်ပြေးရမလဲဥပဒေနဲ့အညီဥပဒေနဲ့အညီသူတောင်းနေတာအဲ့ကလေးကသူကိုယ်တိုင်လဲဥပဒေဖောက်ပြထားတယ်သူကိုယ်တိုင်လဲပြည်သူပေါ်တစ္ဆာမဆောင်တည်ဘူးလုံးဝရှုံးမှန်မှန်တေချာတဲ့တိုက်ပွဲကိုအောက်ခြေကိုရအောင်တိုက်ခိုင်းပြီးရသလောက်နိုင်ငံဘဏ္ဍာတွေအခု2000နိုင်ထုတ်တယ်ဆိုတာတခါမဟုတ်ဘူးပြည်သူတရလုံးမှာရှိတဲ့ငွေကြေးလည်းပတ်စည်းစိမ်မှုအားလုံးကိုသူ့မိသားစုနဲ့သူ့အုပ်စုတစုအပိုင်တိန်းနိုင်မှုအတွက်နေဝင်းခက်ခဲ့တဲ့သူရုပ်မှာပတ်ဆက်လုံးသောအကျဉ်းစီနဲ့လောဘရမက်ကြီးစွာလှုပ်နေတယ်တိန်းမှာပြည်သူတရလုံးမှာဘာနောက်တိန်းမှာပြည်သူတရလုံးမှာပိုင်ဆိုင်မှု property စကုန်လုံးဝဲပြားကျပြီးလူတန်းသားညှိထားခဲ့ပြီသူတိန်းမျိုးပြင်းပြင်းပဲသူ့ကိုနောက်ကွယ်နေထိန်းချုပ်ခိုင်းစေနေတဲ့ရုရှားတို့အီရန်တို့တရုတ်တို့မြောက်ကိုရီးယားတို့သူတို့ရဲ့အစီအမံတွေနဲ့သူတို့မိသားစုနဲ့ဒီဗိုလ်ချုပ်တစုကတော့လုံခြုံရအတွက်ပြင်ထားပြီတိုင်းမီပြက်ပြက်အောက်ခြေစစ်သားအကုန်သေးသေးဘူးပြဿနာမရှိသူတို့ကိုကျိုးစည်းဘွက်တွေလောက်တာလေသူပြောနေတစ္ဆာဆိုတော့သူတစုတစုဘွက်ပုံမှာစောင့်နေရမယ်တစ္ဆာပြည်သူပေါ်တစ္ဆာမဟုတ်ဘူးနော်အဲ့တော့အဲ့လိုလုပ်နေတာဒီကြောင်းနဲ့ကျွန်တော်တို့အခုဆိုရင်အတော်အတီးတစ်ခွာရောက်နေပါတယ်အကူကြီးရေးတဲ့နော်သူတို့တွေကြတော့တဲ့သူတို့တွေကြတော့တဲ့နော်ကျွန်တော်ထပ်ပြီးပြောပြပါမယ်မြေပြင်အခက်ခဲကိုအဲ့ဘူးတိုင်မှုတွေနဲ့အထက်ကစကားကမှုကြီးတွေနဲ့ဘူဂျုံကြီးတွေကနားမလဲပြေးကြဘူးသူတို့အထီးခိုက်မခံရဘူးတခုအတွက်ပဲအဓိကထားတယ်သူတို့ယာဒူးကိုမထီးဖို့ပဲသူတို့ကြိုးစားကြတယ်အလွန်စိတ်ပျက်စရာပါခင်ဗျာတဲ့ကျွန်တော်တို့ကမူဝါဒနဲ့ညီဥပဒေနဲ့ညီပြီးလို့ထောက်ခွင့်တင်လာတော့မှတဲ့မင်းတစ္ဆာမရှိဘူးလားဆိုတဲ့စကားလုံးနဲ့ကင်ပေါက်ပြီးထောက်ခွင့်မပေးပါဘူးတဲ့ကျွန်တော်တို့ကဘယ်သူ့ပေါ်မှာတစ္ဆာဆောင်ပြရမှာလဲနော်ပြီးတော့တဲ့သူတို့တွေတွေလုံနေတာကျွန်တော်တို့မြင်ပါတယ်တဲ့နိုင်ငံတော်ရဲ့ဘတ်ဂျက်တွေကိုလုံပိုင်ကအလွဲသုံးပြီးသူတို့ကိုကြိုးစည်းပွားထင်လို့သုံးနေတာကိုကျွန်တော်တို့အရာရှိတွေမတည်မှုမှတ်နေလားတဲ့နော်ဘာသာသာသူတို့သိတာပေါ့သူတို့မြင်နေကြတယ်သူတို့လည်းအုံတော့ရှိတဲ့ကောင်တွေပဲနော်အသက်30 40 50တန်းရှိနေတဲ့ကောင်အုံတော့ရှိတဲ့ကောင်တွေပဲဥပဒေနားလည်နေတဲ့ကောင်တွေပဲဟာဒီဘတ်ဂျက်ဒီဘဏ္ဍာဘယ်လောက်သုံးမကြလဲဘယ်ကောင်ကဖြောင်းမသူတို့မြင်နေတာပဲမြင်တော့သူတို့ကြတော့တဲ့ဥပဒေနဲ့မညီတဲ့နိုင်ငံတော်ဘတ်ဂျက်တွေကိုလုံပိုင်ခွင့်တွေထင်သလိုသုံးနေတာကျွန်တော်တို့မသိတာကြာနေရောကုမ္ပဏီတွေထောင်းချင်လို့ထောင်းလုပ်ငန်းတွေကိုသူ့သားသမီးတွေကိုပဲထုတ်ပေးဘတ်ဂျက်တွေကြတော့လေသူ့သူမျိုးသားချင်းတစုနဲ့သူ့ရဲ့ကုမ္ပဏီထောင်းတဲ့သားတွေအတွက်ကိုပဲပြီးပြီးဖြုံးနေတာတွေကျွန်တော်တို့မြင်နေတယ်ပြောကြတယ်အများကြီးပါအကူကြီးဟာတဲ့နော်အကူကြီးရဲ့ live တွေကိုကျွန်တော်တို့အမြဲကြည့်နေပါတယ်အကူကြီးအဆင်ပြေတဲ့အချိန်မှာတစ္ဆာတရားဆိုတဲ့အကြောင်းကိုတည်တည်ချာချာရှင်းပြပြီးတော့တဲ့နော်နော်တစ္ဆာတရားအကြောင်းကိုတခြားရှင်းပြ live လွှင့်ပေးပြီးတော့တဲ့ကိုကျိုးစီးပွားကိုအဓိကရှေ့တန်းတင်နေတဲ့ဒီလက်ရှိစစ်ကောင်းဆောင်တွေထက်ကို national interest နော်သူ့ရဲ့အမျိုးသားအကျိုး national interest တဲ့ကို personal interest ကိုအဓိကထားနေတဲ့သူတို့ဒီအကြောင်းကိုအကိုကြီးနှိုင်းယှဉ်ပြီးပြောပြပေးပါသူတို့အရာရှိတွေစစ်ဖို့စစ်သားတွေလှူထမ်းဆောင်ကျင်တာမှာပြည်သူကိုကာကွယ်ဆောက်ရှောက်မယ် national အမျိုးသားအကျိုးစီးပွားတနိုင်ငံလုံးနဲ့သက်ဆိုင်တဲ့အကျိုးစီးပွားအတွက်ကိုကာကွယ်ရေးသူတို့ထမ်းဆောင်ကျင်တဲ့သူပါတဲ့ဒါပေမဲ့အခုတစ္ဆာဆိုတဲ့အကြောင်းအရာကိုလွဲမှားဆိုတာဘန်းပြပြီးတော့ personal interest တဲ့မင်းအောင်လိုင်းအုပ်စုရဲ့သူတို့ပေါ်မှာနှိတ်ကိုချုပ်ချယ်မိသားစုလိုက်နောက်ကွယ်ဖမ်းချုပ်ထားပြီးထွက်ခွာလည်းမပေးထွက်မယ်ကြရင်လည်းပြတ်တတ်မယ်အစ်သူတို့တွေကတကယ်စီဒီအမ်လုပ်မယ်ထွက်မယ်ဆိုတော့လည်းကျွန်တော်တို့တော်လိုင်းအင်အားစုဘက်မှလည်းအချီနေတွေကသူတို့ကိုကာကွယ်ကယ်တင်ပေးနိုင်တဲ့အနေအထားလည်းအပြည့်စုံမရှိအဲ့တော့သူတို့ဘက်ကိုလည်းကြည့်ပေးပါနော်စဉ်းစားစရာပေါ့နော်ကျွန်တော်ပြောချင်တာကစဉ်းစားစရာပေါ့အဲ့တော့ personal interest ကိုအဓိကထားနေပြီးသူတို့ကိုသူတို့လူကောင်းနေလို့ထင်နေသူတွေကိုတဲ့ပြန်လဲစမ်းစစ်တအောင်ဆုံးမပေးပါလို့အကူကြီးကိုတောင်းဆိုပြရစီကျွန်တော်ကဒီရပဲပြောတာပါသူကိုယ်တိုင်ကြောက်စရုပ်ကြီးထုပြီးတော့ကြီးကျယ်ခမ်းနားတဲ့ကဘာတိခမ်းနားကြီးထဲမှာသူ့ကိုဆုံးမသွားပြီလေနော်မကောင်းတာမလုပ်နဲ့
เนาะโกสิกโกฟิวซิออนท่าสะกะลง3ลงเนี่ยเสียเราပြောသွားล่ะပြောသွားပါติสสารเตียอาจารย์ด่าบาเว้ยเนาะပြောသွားပြီးဖြစ်ပါတယ်အဲ့တော့အခုကြီးတောင်းဆိုပြရစီကိုစိနှစ်ပါးကျမ်းမာစွာနဲ့နိုင်ငံတော်နဲ့တပ်မတော်ကြီးကိုမတမာသူဒီလက်ကကဲတဲ့နေအောင်အခုကြီးတို့ကြိုးစားနိုင်ပါစီဒါလက်ထက်လက်ရှိတက်ထဲမှာအရာရှိကြီးအဆင့်ရှိတဲ့တပ်မတော်ရာရှိကြီးအဆင့်ရှိတဲ့တယောက်ကရေးပို့လာတဲ့စာဖြစ်ပါတယ်နော်သူနောက်ဆုံးတောင်းဆိုသွားတာလေးကရှင်းရှင်းလေးပါနိုင်ငံတော်နဲ့တပ်မတော်ကြီးကိုမတမာသူတွေရဲ့လက်ထက်ကကဲတင်နိုင်ပါစီသူတို့ကဲတင်မဲ့လူရှိရင်မတမာသူလက်ထက်ကယုံထွက်ဖို့သူတို့အဆင်သင့်ရှိတယ်ဆိုတဲ့ message ဖြစ်ပါလိမ့်မယ်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်စဉ်းစားကြအတွေးများနဲ့ကျွန်တော်တို့အားလုံးမကောင်းမှုကိုရှောင်ပါကောင်းမှုကိုဆောင်ပါဖြူအောင်စိတ်ကိုထားပါဖះဆူသွားပြီးဘုန်းကြီးတွေရှိသူတဲတဲ့ဖះကြီးရှိမှာတာလူမခေါ်နိုင်မျိုးလုံးကြီးပြူးကြံခဲ့တဲ့ဖက်စစ်ငရဲခွေးမင်းအောင်လိုင်းနဲ့အပေါင်းပါတစုရဲ့နောက်ဆုံးအချိန်တွေတူသွားအောင်ဝိုင်းကြိုးစားပေးကြပါလို့ကျွန်တော်နှိုးဆော်လိုက်ပါရစေ